ရဲ့သာသနာတော်နှစ်2552ခုကောဇာတက္ကီ1369ခုနှစ်ဒုတိယဝါဆိုလပြည့်နေ့ကရနေ2009ခုနှစ်ဇူလိုင်လ29ရက်တနင်္ဂနွေနေ့ညချမ်းအချိန်ရန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကြောင်းတက်ကံမြင့်ဓမ္မယုံကြီးအတွင်၌ကံမြင့်ဝိယဝိဇ္ဇာအဖွဲ့မှကြီးမှုရဲ့ကျင့်ပတ်အပ်သောဝါဥကာလဓမ္မပူဇာမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကျိုးစားပြုလို့အထောက်ကြတဲ့အခါမှာပင်မဓမ္မဒါနအလှရှင်ရံကုန်မြို့စံကြောင်းမြို့နယ်ညောင်တုံးလမ်းအမှတ်သုံးအဘူအောင်ငွေအဘတော်ရင်များတို့အည်စိုး၍မြည်ဖြစ်သူကိုဆန်းထွက်တင်မိသားစု၍ဓမ္မဒါနဓမ္မပူဇာအဖြစ်ဖြင့်လည်းကပရိသတ်ပေါင်းသူတော်ကောင်းတို့၏ဓမ္မဒါနဓမ္မပူဇာအဖြစ်ဖြင့်လည်းကအမတ်ရဘွယ်အဖြစ်ဖြင့်လည်းကဟောကြားတော်တခါလာလေဒါပါပဲတရားပေါ့မနေ့တော့ကတရင်ကြလာပြီးဟောတာကတနစ်လာလဲဒါပါပဲသဘောအတူတူပါပဲတခါလာလဲဒါပါပဲဟုတ်တယ်ဒီဘုန်းကြီးအိုကြီးတရားပြလင်တက်ပြီဆိုရင်စစချင်းကြားရတော့အဟံဆိုတော့ကြားနေကြပဲဩဘုန်းကြီးကြီးတခါလာလဲဒါပါပဲဒီအဟံတော့လုံးမှာပါသိကြပေါ့ပါဒါလဲတရားပဲဟုတ်ဗျတခါလာလဲတာပါပဲ။ဝါဇလပြင်းနေဆိုတာဓမ္မစက္ကပဝတ္တနာဆိုတဲ့သစ္စာလေးပါတရားကိုဟောကြားတဲ့သစ္စာလေးပါတရားကိုဖော်ပြတဲ့တရားဥကိုဟောကြားတဲ့နေ။ဟုတ်တယ်ဒီသစ္စာလေးပါတရားဆိုတာတော့တခါလာလဲတာပဲဟောရမှာပဲတခါလာလဲတာပဲဟောရမှာပဲရှိရှိဖရာတွေလက်ထက်တုန်းကလည်းပဲသစ္စာလေးပါးတွင်ဒီတရားကြီးပဲဟောတာ။နောက်ဘုန်းတော်မူပဲဖရာတွေလက်ထက်လက်သစ္စာလေးပါးတရားဆိုရင်ဒါပဲဟောမှာပဲ။စကားတန်စာဆင်ပုံသာကြွားခြင်းကြွားမယ်။အကြောင်းအရာသဘောကတော့ဒါကြီးပဲဟောမှာပဲ။အခုဖရာသာသနာမှာလည်းပဲဖရာရဲ့တပည့်ဖြစ်တဲ့တံဃာတော်များအပါအဝင်တပည့်များတရားဟောတဲ့အခါလဲစကားတန်စာဆင်ပြောတာသာကြွားခြင်းကြွားမယ်လေအကြောင်းအရာကတော့ဒါပါပဲဗျာဒါကြောင့်တခါလာလဲဒါပါပဲကံမြင့်ကြောင်းတိုင်းမှာနာနေကြတရားကအပ္ပမဒေနသံပါတိတာဒါလဲတခါလာလဲဒါပါပဲလေအဘမဒေနသံပါတိထဘေခဝေပရိသလေးပါ चित्त चित्त မီတော့တောင်းမေတရားချေခင်စိတ်ကောင်းဝင်သည့်အတင် चित्त တင် चित्त မီတော့သည်အဘမဒေနမမေ့မလျော့မပေါ့မဆတကြွနိုးကြအဘမဒါခေါ်တဲ့တရားဖြင့်ကတ္တဗ္ဗကိစ္စနိသိက္ခာသုံးွယ်ပြုပွဲကိစ္စဟုသမျှတော်ကိုသံပါတိထတခါလာလဲဒါပါပဲဟုကောင်းမှုတို့အောင်ဆွမ်းအားဆောင်ကကောင်းစွာမသွေပြည့်ပြည့်စုံကြစေကုန်ရသတည်းတခါလာလဲဒါပါပဲဆိုတဲ့စကားကလမ်းမမှန်တဲ့ပုဂ္ဂိုလ်များအတွက်လမ်းမလိုက်နေတဲ့ပုဂ္ဂိုလ်များအတွက်ဆိုရင်ကဲရဲ့ရှုပ်ချပြစ်တင်တဲ့စကားပါမင်းကွာတခါလာလဲတာပဲတခါလာလဲတာပဲခုတ္တတိမပြင်သေးဘူးလားခုတ္တတိမပြောင်းလဲသေးဘူးလားကွာမင်းကွာမိမဲကန်းကန်းနဲ့ဓာကြီးပဲလုံးနေတာပဲလမ္မမာတဲ့ပုဂ္ဂိုလ်များအတွက်ဆိုရင်တခါလာလဲတာပါပဲဆိုတဲ့စကားကကဲရဲ့ပြစ်တင်ရှုပ်ချတဲ့စကားလမ်းမှလိုက်နေတဲ့ပုဂ္ဂိုလ်မှန်ကန်တဲ့အလုပ်လုပ်နေတဲ့ပုဂ္ဂိုလ်အတွက်ကြတော့အဲ့ဒီတခါလာလဲတာပါပဲဆိုတဲ့စကားက
ချစ်ကျူးတဲ့စကားဂုံတင်တဲ့စကားခင်ဗျာတော်တယ်ဗျာတဲဆွဲရှိတာပဲတခါလာလဲဒါပဲတခါလာလဲဒါပဲတခါလာလဲဒီတိုင်းပဲတခါလာလဲဒီတိုင်းပဲစကန်းကလည်းတဲတိကြဗျာတမာရီကလည်းတဲရှိတကိုဗျာတဲတိကြပြသားတာပဲဗျာခင်ဗျာတော်တယ်ဗျာလမ်းမှန်လက်တဲ့ပုဂ္ဂိုလ်များအတွက်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်များအတွက်ကြတော့အဲ့ဒီတခါလာလဲတာပါပဲဆိုတဲ့စကားကချင်းမွန်းကုန်တဲ့စကားဒီမှာလဲတခါလာလဲတာပါပဲဆိုတဲ့စကားကချင်းမွန်းကုန်တဲ့စကားကိုပြောတာပါကောင်းတဲ့အလုပ်လမ်းမှန်တဲ့အလုပ်လုပ်တော့တခါလာလဲတာပါပဲဆိုတဲ့အလုပ်ဟာစကားအနေနဲ့မရိုးသလိုအလောအနေနဲ့လည်းဘယ်တော့မှရိုးတယ်လို့မရှိဘူးဝါသွားတယ်မရှိဘူးဤသွားတယ်မရှိဘူးညင်းငွေပြီးတော့သွားတယ်မရှိဘူးတရားနဲ့ထိုက်တန်တဲ့သတ္တတရားရှိလာတဲ့အခါမှာသတ္တတရားကစိတ်ကောင်းလေးတွေပေါ်ပြီးတော့အသိဉာဏ်လေးပွင့်နေတဲ့အခါများတရားနဲ့အမတန်တန်တဲ့စိတ်ဖြစ်ပေါ်လို့ကောင်းတဲ့အလုပ်တွေလုပ်နေရတာတခါလာလဲဒါပဲတခါလာလဲဒါပဲအဲ့ဒါကိုပြောနေတာခုနပရိသတ်ပေါင်းသူတော်ကောင်းတွေယရဏသုံးပါးကရောလိုက်တဲ့တခါလာလက်တိဩဃာတတခါလာလက်တိဩဃာတရိုးနိုင်တယ်လို့မှမရှိပဲနဲ့လမ်းမှန်နေတာကိုဗျဘဏ္ဍာကဆိုလို့မှရိုးသွားတယ်ရှိမှမရှိပဲနဲ့လမ်းမှန်နေလို့လမ်းမှန်နေအလုံးမှန်နေချင်းကျူးစရာဂုံတင်စရာစကားသာဖြစ်တယ်ဆူပေးတဲ့ဘုန်းကြီးအတဏ္ဍတောင်လဲဒီလိုပါပဲတခါလာလဲတာပဲတခါလာလဲတာပဲလမ္မနာကိုဗျလမ်းကြောင်းမှအလုံးမှတော့ရိုးတယ်မရှိပါဘူးဗျတခါလာလဲဒီနိဗ္ဗာန်ပဲတောင်းတယ်တခါလာလဲဒီနိဗ္ဗာန်ပဲတောင်းတယ်ဆူပေးတဲ့ဘုန်းကြီးကလဲတခါလာလဲဒီနိဗ္ဗာန်ပဲအထွတ်တန်ပြီးပေးတယ်တခါလာလဲဒီနိဗ္ဗာန်ပဲအထွတ်တန်ပြီးပေးတယ်အော်ဒုက္ခလွတ်တာဒီတခုပဲရှိတယ်လို့ကိုကတိတိကျကျပြက်ပြက်သားသားဆုံးဖြတ်နိုင်ပြီဆိုတော့လေဘာထွင်းစရာလိုတော့တယ်ဗျာကောင်းတဲ့အလုပ်ဘာလုပ်လို့အဲ့ဒီဟိုပဲဥတည်ုံပေါ့ဗျာဘာမှအသေးအစမ်းတွေထွန်းနေစရာမလိုပါဘူးလမ်းကြောင်းကြီးရှင်းရှင်းကြီးဥတည်ကြလဲပြက်ပြက်သားသားရှင်းရှင်းကြီးဗျာတခါလာလဲဒီနိဗ္ဗာန်ပဲတောင်းတယ်တခါလာလဲဒီနိဗ္ဗာန်ပဲဆုပေးတယ်ဒုက္ခလွတ်တာကဒီတခုပဲရှိတယ်လို့ကိုယ်ကသိရှိပြသိရှိပြပြသားသားသိရှိနားလည်ပြီးသားဆိုတော့ရိုးနိုင်တယ်လို့မရှိပါဘူးဗျတခါလာလဲဒီနမောတ္တတခါလာလဲဒီနမောတ္တဆိုခဲ့တာလဲကြာလာပြီခုတည်းဒီလဲဆိုတော့မှဒီရိုးလဲမရိုးပါလားဗျလမ္မနာကိုအလုံးမှလမ္မန်ဆိုတော့ဝရေကိုမရှိပါဘူးဗျာအခန္ဓာတွေဆိုလဲနမောတ္တနဲ့အခန္ဓာစမဲအခန္ဓာကိုနမောတ္တနဲ့စပြီးတော့သရဏဂုံသီလဆောက်တည်တဲ့အခန်းကျလာဗျာရောနမောတ္တသုံးခေါရိုးတယ်လို့ကိုမရှိဘူးဗျာတခါလာလဲဒီနမောတ္တပဲဆိုတယ်တခါလာလဲဒီနမောတ္တပဲဆိုတယ်တခါလာလဲတာပါပဲဆိုတာကစကားအနေနဲ့တူတာကိုပြောတာအလုပ်သဘောအနေနဲ့တူတာကိုပြောတာရလက်ကြတော့ပဲတူမှလည်းဗျာတခါတည်းတခါရလက်ကတော့ထူးသွားပြီးတူးသွားပြီးပွားသွားပြီးမြင့်သွားပြီးများသွားပြီးအရင်ဆိုခဲ့တဲ့နမောတ္တမပြောနေတော့အခုဆိုနေတဲ့နမောတ္တသုံးခေါက်တောင်းမှပထမဆိုလိုက်တဲ့နမောတ္တသွမ်းအားဒိဋ္ဌိယဆိုတဲ့နမောတ္တသွမ်းအားကသွမ်းအားပို့သွားပြီးမြင့်သွားပြီးများသွားပြီးတွန်းသွားပြီးတက်သွားပြီးဒုတိယဆိုလိုက်တဲ့နမောတ္တတဲ့တတိယဆိုလိုက်တဲ့နမောတ္တကြောင့်ရလာတဲ့သွမ်းအားကပို့ပြီးတော့များသွားပြီးတွန်းသွားပြီးလမ္မနာဟုဗျတခါလာလေဒီတရဏဂုံ၃ပါးပဲရောပါပြီကွာတို့တရဏဂုံ၄ပါးဆိုကြအောင်ဆိုလားမလုပ်ပါနဲ့မထွန်းပါနဲ့လမ်းကြောင်းကြီးကပြက်ပြက်သားသားကြီးပါရှင်းရှင်းကြီးပါရတနာ၄ပါးလည်းမရှိပါဘူး၃ပါးတည်းရှိကြပါခင်တတ်တဲ့လမ်းကြောင်းအတန်ကိုကလိုက်သွားရုံ၄ပါးတလန်းသွားရင်တလန်းတွင်မှာပဲ
นั่นล้างตัวรอนั่นล้างต้วมมาเป็นกูว่าล้างจองอะไรเผาเปลี่ยนเลยไล่ตัวอย่างนี้ป่ะบ่มาทุกทวนเสียมโลบาบุอุบาสกเนี่ยเด็กขาลาเลดีเสียบาดีลาเบสับดีเด็กขาลาเลดีเสียบาดีลาเบสับดีเด็ดตาจีเบียกูบาดีลาโซ่แม่เมตตาสุดาก็ตีลาไม่เข้าบุเลยเมตตาก็ภาวนาเบ เมตตาปัวบ้าเมย์ปัวบ้าเมย์ลูกสาวตียงเลี้ยนเนี่ยตัวเล่าหน้ามาหอบผู้บ่ะปีสองหน้ามาหอบผู้บ่ะเมตตาปัวกูปัวมาปู่กูปู่มาตีลาเสียบาตีลากระโดดเอ็กเป็นนินีป้าเป็นนินีบ่บ่ะตัวกระโดดมามาเมื่อเช้ามาล้วนจิ้วเมื่อเช้าตีลากระดีนี่ได้บ่ะภาวนาปัวโดตีลาเสียงโบดะทับเอ็นนี่โดปัตีลาเสียงเนี่ยได้บ่ทับเอ็กความมาตีลากระโดดเล่านี่ได้บ่ เมตตาจารย์สาวตีทายกุณิเมียบุรีเมตตาวัวกูบ่ายาเลยตัวภาวนาวูบ่ะเวเนียอิสระที่จะไล่ปีโรดที่จะเทมากูบาดีลาลูน้ำเป็ดหาดาวูเมตตาก็ตีลามาโมเป็นเนี่ยตัวธรรมารีเวตุจารย์ปัวมาเบียร์ตายอนตะขาลาเลดีเสบาดีลาเบตะขาลาเลดีเสบาดีลาเบ ที่เป็นอยู่นี่จะเราตะขาลาเลดีงาบาเวทีงาตะขาลาเลดีงาบาดีลาเบ่ที่เป็นตมารีบัวเราเลยพยากรณ์บัวเลยตะขาลาเลดีพยากรณ์บัวตะขาลาเลดีพยากรณ์บัวตะขาลาเลดีทั่วเลยวันเลยสู้ใส่ตะขาลาเลดีทั่วเลยวันเลยสู้ใส่ยูเรก็ไม่ใช่ดาบยาว่ามาตัวบุอีมาตัวบุยาอับมาดาก็จะติดเนื้อวิญญาณด้วยมันได้ด้วยมันได้ สอนอาริดาโตโตบิดอลลาระยาเบี้ยวเสียจินุเสียเองอาเบ็ดเด็ดลาระยาลำมันเอาบุบยาวิปัสสนาเดียบวามยาอาทบยันโดเลเบตะขาลาเลติขานาวดินยันเนเบชูเดตะขาลาเลติขานาวดินยันเนเบชูเดยูเดลมิชิบุเลลำมันเดียวบุ หลงงั้นประมาณนั้นคือปีเดียนปีเดียนยาลัดเดียสอนอาริยาบิโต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 บ๊อบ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 มีมีบิดอลลาโรอาริเบตเต้บิดอลลาบาร์เลยแต่ยังลำมันเดอเล็บเป็นมาตะขาลาเลต้าบาเบฮะจิมวันคงเต็นเนสกาคุตุเลติเต็มเล็บปีตาพยัญพยัญเล่าเนียมาเบ พอว่าเด็กคนเราโมยเนี่ยเจ้าจิตเด็กเด็กขาลาเลดีขานาเบปิญญาเด็กขาลาเลดีขานาเบปิญญาเด็กสายวิญญาณนี้จะมาอยู่สายกิจสามโยชนี้เพียงดีขานาเบียนเนี่ยปิญญาเด็กจะลาบีกุฏิดีเลปิญญาดูปีเลมปีเด็กนอกจากเด็กเราสับปิญญาเลปีมาเลมเอาบาบุปีเมื่อเรามาเอาไปเนี่ย ไอ้ขานาปิญญาเดลูกฮะอาบมาละก็เดตัดดินยันลดเลบกูมีอัตรดอดเดียววันบอกปิดตัวเดลูกยาอุเบลูดอเบลูกุตุรอลงมาบอกยาบ้าบูลูกเดียวโชว์ลูกบาริโชว์นี่อะไรที่ลูกบอกสาวนี่ดีสิบวันยี่ดีลูกมวยยี่ดีเนี่ยลงเลยชาเล่เลยลูกทารียาเปรอปีมาเดเลบยา พี่แม่เลี้ยงไม่ชิบุเทมาเร่พี่มาเลี้ยงหัวบาบูเอร่าสวยงกุกกุกมาเกลอบุลาไม่เชลอบุลาที่เดิมเมียวชาโรมาลาเมียวชาโรมาลาเพราะว่าเด็กคนนั้นส่งกบันสิ่งเช่าไรนี่เดิมเมียวเวจามาโนจันนาเรียกลุงเอเดรีจีเอเชนซีดานีอาลงเปียกเกลัวจามี ตุเดลังกูเดลังลังเคยด้วยจามาลังมาเคยแม่กูไปอาชีพเสียก็ที่เด็กกูไปจามาโน่ดาวรอบเช็ดเดือนนี้เนี่ยเรามาพิมพ์แม่สุรมาเอ็งดาวรอบเช็ดเดือนนี้เนาะจำพังเรามาไปเลยที่ชั่วเล่าพิบาร์เดมที่ชั่วเล่าพิบดอบแต่ยังตะขาลาเลดีขานาเวปิญญาเดตะขาลาเลดีขานาเวปิญญาเด เปียไม่ขนาดยาทาระกูเปียไม่ขนาดยี่ยาทาระเปียไม่เปียไม่ปลาลมเลยต้องใช้ยาหมาบอก
Kanda Dubina, Tombo Bina, Tambolo Mahobo, Tandabo Mahobo, Atong Chabo da Bina, Tongyame. Dikana, Doka to Pipime, Bawa see in his own area, Lord Low say you lo yare Kandabe. I am Bina Tema Lebe, Diason Amya Yao, Yuyame. Babilo, Bilo, Mabina, and Alessor, Pieta, O, Bianam, Bianet, Piet, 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 Pietuaro, Bilo, Mabina, and Bo. Menezawa, Unsanyani, Piansa, Tapiatuara, Kongduara, Pianleduara, Era Yamlo, Pian, Piansa, Libia, Tapieta, B. Bianam, Bianet, Pietuaro, Bilo, Mabina, and Ora. Our lady time and easier lady time, and my study lady time, Bobia. Pieta young, Pinlo, Mapida, Ella young, nay, the color lady canabe, Pieta, the color lady canabe, Pieta, Pipia, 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 and the second minimal level, the low load of your pier, Pido, Ned. A chain a diet that the cool yoked and yoked and never been that a repair, Pietroja. But what the cool can't touch and see beyond the concoce and machine or column, Pierre, Pietroja. The color lady canna be Pierre, the color lady canna be Pierre, Palo Pieta de Le. Pienadia, Macaimara ripian yellow. Sazia Chijo le Camara de Cuma, Mapa. Was the Ajivian Ole Kamaraga de Kuma, Mapa? Nay, Tanya Jama is at the Pivian, the Ari Chile Pianola Kamaraga de Kuma, Mapa. The Loudom, she let a qua, Tamani, don't you, my mutual by me, his Olympia Lemo. Pianada, Kamara de Kuma, Mapa, a conopio jack on a ball, Piaconda, Piaconda ball. The color lady canna be pet dead, the color lady canna be pet dead. Though the color let tabin, they said that the color let tabin, they said that. Ballon needs a tad a less law. Toka don't ye malone, they said tad. Toka don't ye a pika. Poila don't was a uwe uwe ne toka than be pima. Pala gejada go. Tito, tota want to tana, devia, tutua macanguene. Mengua, nesta lajila, a digara, ojene najenia. Ojene najia, saca minimala, nesta nevare. Ojen diagale, a semabia, nesta nede, najen diagale, a champa piana, nesta nede, a champa popia, a dama tinkara, dan nesta mugaro, a mere and shinivare. Yoshi and Naha, Miran Shinivade. Palo Nasa Lazaro Doka, Don Jimolo, Nasa Tava, Tutta want to Chi on Tanyan da Piapare. Diroma do, Chibiroma Nyanji do, I hold the hem and Dawa Mentahe. Alanga Dawa Machi on Tamagua. How the good Dawa and good Tambo da Shida. Do Labido, no Yendelo Piama Hobo, Miaga. They are so are you, night you will be called. The color let daven, they said that the color let daven, they said that. Ojene nudging a polo and a pure lava. Tamasega bought another malade to cut the yoso in up. Pia, uya, najaya, tia, sinyezi. Pi, so there's a diga. A kayamati soak the pitchima, maho baby. Doka, a wet time point of Allah. Doka, musum. Lakam boya, the time point later. Sadia, so we do about the good or Amagan solid dome hello. Amagan di Sabolo, Pola de Sadimo, ya. Doka, the time point later. Tayo, Dokaya, a jumpillo, to let Doka. Lolo Zelesin yellow, Doka. Pia, oya, or no do beyond lay. O me, you yun ladder. Sposing yella. A jump of yan on na. Think out a dan nese kayar on na. Can't that chin boatico, can't that chin sibiano. Ganga can't that had it. A chin sibiano, tee, pia, oya, najaya, tia, sin ye, se, canayano. Dianima, eh, daria.
မချစ်ရှင်တွဲချစ်သူကွဲမလွဲစင်ရဲစေမချစ်တဲ့ပုဂ္ဂိုလ်တွေနဲ့မချစ်တဲ့တမက်တက်ရှိတွေနဲ့တို့တွဲပြီးတော့နေရတာလည်းဆင်းရဲတယ်ချစ်တဲ့ပုဂ္ဂိုလ်တွေနဲ့ကွဲရတာချစ်ခင်များတို့တဲ့တမက်တက်ရှိတွေနဲ့ကွဲရတာလည်းဆင်းရဲတယ်မချစ်ရှင်တွဲချစ်သူကွဲမလွဲစင်ရဲစေရတာမလို့လိုတာမရပင်ပန်းလာမောက်ချဆင်းရဲစေရတာကြတော့မလို့ဘူး မလို့ခြင်းမဘူးဆိုတာမှရစစ်တန်းကိုကြာနေနေမရှိဘူးအဲ့ဒါလည်းဆင်းရဲတာပဲရဒါမလို့လို့တာမရပင်ပန်းလာမောက်ချဆင်းရဲစေဘာလို့များဒီဒုက္ခတွေရပေါ်လာတာတွေလဲဒုက္ခရဲ့တရားလောင်စာဖြစ်တဲ့ခန္ဓာ၅ပါးရှိလို့ပေါ့တန်ခိတ်တင်တဲ့ပြင်စုပါတာနဲ့ခန္ဓာဒုက္ခအကျဉ်းချုပ်မှာ၅ခန္ဓာမှန်စွာဆင်းရဲစေ ဟုတ်တယ်ဟုတ်တယ်ဖွာလာတော့ငါသာခုနပြောသလိုပဲဥဝဲဥဝဲနဲ့ဒုက္ခတန်ပေးပြီးမှဖွာလာခဲ့ရတာဒီကဒုက္ခအစ်ပဲအကျဉ်းချုပ်မှာငါခန္ဓာမှန်စွာဆင်းရဲစေညှင်းဆက်နေတာအဲ့ဒါအဲ့ဒီပုံစံနဲ့ညှင်းဆက်နေတာအဲ့ဒါကိုပေါ်လွင်တဲ့အရာလေးဥကျင်းနဲ့နာကျင်ဆင်းရဲတယ်လို့ပေါ်လွင်တာလေးတွေယူပြောလိုက်တာ ဒီဒုက္ခတွေဘာဖြစ်လို့များပေါ်တာတွေလဲဆိုတော့ဒီမိတွေဘာလို့များလောင်လဲဆိုတော့သမှုတရားဆိုတဲ့အဝိဇ္ဇာဥစ္စာတဏ္ဏသူပေါ်စလို့ဒီမိတွေလောင်တာပေါ့ခန္ဓာကိုင်းတွဲပုံပေါ်စလွန်အားကြည့်လို့မိတွေတတတောက်ရတာတွေဒါကြောင့်ပြစ်မမြင်ပဲညှိကဲ့ဆွဲဆင်းရဲအကြောင်းဖြစ်အပြစ်ကိုမမြင်ဘူးဆိုတာကအဝိဇ္ဇာခေါ်တဲ့မောဟ ညကဆွဲဆိုတာကတဏှာဆိုးတဲ့လောဘသူကဒုက္ခရဲ့အကြောင်းပဲသူပေါ့ဆာလို့ဒုက္ခလောင်စာကြီးရပြီးတော့လောင်စာရထားလို့ပဲမိတွေတော့ဟုံးတောက်လောင်နေတာပြင်မမြင်ပဲညကဆွဲဆင်းရဲအကြောင်းဖြစ်ပုထုဇဉ်တွေရဲ့မောဟမောင်တူးကတဲထူတာကိုဗျာ တော်တော်တန်တန်ညာနဲ့ထိုးပေါလို့မရဘူးဗျာတော်တော်နဲ့နဲ့တဲ့ညာပေါအောင်ကြိုးစားကြရတယ်အမတန်ချွန်တဲ့ညာပေါအောင်ထူးကြိုးစားကြရတယ်ပေါ်ထုတ်ကြရတယ်ညာကိုတော်တော်ကိုနဲ့နဲ့နဲ့ထိုးပေါနယ်လောက်နဲ့နဲ့တဲ့ညာရမှာညာကိုတော်တော်ကိုချွန်နေမှာဒီမောဟမောင်တို့ကြီးကထိုးပေါလို့ရတာ မောဟမောင်တို့ထောပါလို့မရရင်တဏှာဆိုတဲ့လောဘကလည်းရော့သွားမှာမဟုတ်ဘူးသူအတိုးပဲလာမှာပဲမောဟဆိုတဲ့မောင်တို့ကိုထောပါလို့ရနိုင်တယ်လို့တဏှာဆိုတဲ့လောဘကလည်းရော့သွားမှာပဲပြင်မမြင်ပဲညှိကဲ့ဆွဲဆင်းရဲအကြောင်းဖြစ်ဆင်းရဲချုပ်ရာနိဗ္ဗာန်မှာငြိမ်းရာတရားစေဆင်းရဲချုပ်ရာနိဗ္ဗာန်ကုဏဆိုးဆိုးကပြောတယ် တခါလာလဲနိဗ္ဗာန်ပဲတောင်းတယ်တခါလာလဲနိဗ္ဗာန်ပဲတောင်းတယ်ဒုက္ခလွတ်တာဒီတစ်ခုပဲရှိတယ်လို့သိထားလို့လဲသစ္စာသဘောကိုစာတိနဲ့သိထားလို့ကျင့်သိနဲ့သိထားလို့နိဗ္ဗာန်ကိုဥတည်ကြတာဒါကြောင့်နိဗ္ဗာန်ကငြိမ်းရာတရားစေဆင်းရဲချုပ်ရာနိဗ္ဗာန်မှာငြိမ်းရာတရားစေငြိမ်းရာနိဗ္ဗာန်ရောက်ကြောင်းမှန်ကျင့်ရာမေခင်ရှိ မေကင်ရှိပါပုထုဇဉ်အနေနဲ့ကတော့လောကီမေကင်လို့ခေါ်တယ်ခေါ်ပြတဲ့ဘုံသူရောက်ကောင်းနေဥပ္ပတိလာကျင့်သုံးတယ်ဒါတိလာမေကင်ပဲမေကင်ဆိုတာနိဗ္ဗာန်ကိုဥတည်ချက်ပါမှာမေကင်ခေါ်ပါတယ်နိဗ္ဗာန်အထိသွားနိုင်တဲ့လမ်းဖြစ်မှလည်းမေကင်လို့ခေါ်ပါတယ်သူကတိဘဝရောက်အောင်လောင်းနေမေကင်လို့ခေါ်လို့ဖြစ်ပါဘူးမေကင်ဆိုတာကကိုယ်မှလမ်းလမ်းဆိုတာနိဗ္ဗာန်ကိုရောက်အောင် သွားနိုင်တဲ့လမ်းနိဗ္ဗာန်ကိုအရောက်ပို့ဆောင်နိုင်တဲ့လမ်းဘုဒ္ဓဇေမြအနေနဲ့လောကီမေကသစ္စာလောကီမေကံဥပ္ပတ္တိလာကျင့်သုံးတာတိလာမေကံမေတ္တာပွားကြတာသမာဓိမေကံတမာတိထူထောင်ကြတာသမာဓိမေကံခန္ဓာဉာဏ်စိုက်ဝိပဿနာရှုကြတာတွေပညာမေကံဒါကြောင့်လောကီမေကံနဲ့ လောကုတ္တရာမေကကအရိယာဖြစ်မာရတာဗျအဲ့ဒီအရိယာရဲ့လောကုတ္တရာမေကံနဲ့
Maikane, Sasa, Miboya, Adwet Putus and Boaga, Nebido, Lanking Jayara, ya, Lanchori, Bobo, Adwet, Jok to the Lobe, Jok Cho, Jok Jangani, Jok Cho, Sensen, Sensen, Lan Momon, Dwaya, the Lobobia, Putus and Kilita, Jok Digo, two Bido, Sosa Bido, Kilita, Joka, two Arabia, Jok Jandi, Alato, Sura, ya, Tadivaria, the Marisa, so are in it. จอกจั้นนี่ทุๆๆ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 ๆ
Era o nauta pian chung lai piano abamata kore tadi daya tadi si nyale poram lo tadi nyalo le biolo yare aman liba nyadeya paya ho nyale aman liba o nyaso biaga pon lebi hoja dare aman deya mati jalo be yomi yo ya yo lo chia lo เทนัยชาวโลกอเมนิโลกธรรมโหดอเทนิโลกธรรมะเนี่ยอมาริยาเนี่ยทุกข์ริยาปัวอปุริยาตุบ่เนี่ยถ้าจังหลั่นจองจีปွင့်ไปดาเนี่ยดาลิไล่สู่จาแม้ผีอะอูยะนาจะยะนาจะยะตียะสินเยสิมัจฉิสินด้วย ชิตุกเวชิตุกเวมะล้วยสินเยสิมะล้วยสินเยสิยะดามะโลยะดามะโลโลดามะยะโลดามะยะปิมปันละปิมปันละมอกชะสินเยสิมอกชะสินเยสิอจินจุมมาอจินจุมมางาขันธามาขันธามันซวะสินเยสิมันซวะสินเยสิเปมะเมนเบ นิกัสเวนิกัสเวสินเยอจองภิสินเยอจองภิสินเยชุยาสินเยชุยาไนบันมาไนบันมาไนยะเตยะสิไนยะเตยะสิไนยะไนบันไนยะเตยะสิยอกจองมันยอกจองมันจิญยะเมกินสิอมันลีบะอมันลีบะเนตยะ พะยะหอญญะลิพะยะหอญญะลิภิยะอูยะภิยะอูยะนาจะยะนาจะยะตียะสินเยสิตียะสินเยสิมัจฉิสินด้วยมัจฉิสินด้วยชิตุกเวชิตุกเวมะล้วยสินเยสิมะล้วยสินเยสิยะระมะโลยะระมะโลโลระมะยะโลระมะยะเป็นบันละ มุจฉะสินเยสิมุจฉะสินเยสิอจินจุมมาอจินจุมมางาขันธามาขันธามันซวะสินเยสิมันซวะสินเยสิปิมะเมนเบปิมะเมนเบนิกัสเวนิกัสเวสินเยอจองภิสินเยอจองภิสินเยชุยะสินเยชุยะไนบันมาไนบันมาไนยะเตยะสิ เนียในบันเนียในบันยาวจอมมันยาวจอมมันจิญญะเมกินชีจิญญะเมกินชีอมันลีบะอมันลีบะเมตตยะเตยะพะยะหอญญะลีเตยะหอญญะลีเตยะว่าป่นปี้ดอมมาออดาเดป่นเล็ดปี้ดอมมาป่นป่นลินลินจีตีอ๋อเมียเนาะป่นเล็ดปี้ออดาบะเด ဒါကြောင့်တခါလာလဲဒါပဲနှိမ့်ဆက်တဲ့တခါလာလဲဒါပဲနှိမ့်ဆက်တဲ့အိုခြင်းနဲ့နာခြင်းတလောက်ကြွေးထားတာတလောက်ပေးထားတာတလောက်ပြုပြင်ထားတာနော်အိုခြင်းတရားနောက်မဆုံးဘူးလူခန္ဓာကတဲပွန့်လင်းတာဘုရားအိုခြင်းတရားအိုယုတ်ပွန့်ပွန့်လင်းလင်းပြတယ်အိုဒုက္ခရှိတာကိုဖုံးပြီးတော့လျှော့ဝဲမထားဘူးဗျာ
နာကျင်တရားနဲ့လည်းနှိပ်ဆက်တယ်အကြောင်းပေါက်ပြန်တော့လဲအနာရောဂါနဲ့နှိပ်ဆက်ဒီပြင်ချိန်မှာလဲပြပြနဲ့တန်တင်ခါတာတန်နဲ့နှိပ်ဆက်မြဲတဲ့နှိပ်ဆက်နေတဲ့အရာစကားနဲ့ပြောတော့ခြေထောက်နဲ့လှိမ့်ကန်းနေတယ်လို့ပဲခြေထောက်နှစ်ဖက်နဲ့လှိမ့်ကန်းနေတော့ကန်းနေတာတလောက်လူသမ्या ပြေးထားတာကြွေးထားတာကြီးကိုဗျာအားလည်းမနာဘူးငယ်လည်းမငယ်ဘူးခြေထောက်နဲ့ခြေထောက်နှစ်ဖက်နဲ့လှိမ့်ကန်းနေတယ်လို့ဦးချင်းနာကျင်နဲ့လှိမ့်ကန်းနေတဲ့ ဘာလို့နှိမ့်ဆက်တယ်လဲကွယ်မေးတော့ခုနဒုက္ခခန္ဓာကြီးဖြစ်လို့နှိမ့်ဆက်တာပါတူတာဝန်ပါတူတာဝန်အရနှိမ့်ဆက်နေတာပါခန္ဓာရဲ့တာဝန်ကကိုနှိမ့်ဆက်နေရမှာပါတရားတခါလာလဲဒါပဲနှိမ့်ဆက်တယ်တခါလာလဲဒါပဲနှိမ့်ဆက်တယ်လေတခါလာလဲဒါပဲပူတယ်တခါလာလဲဒါပဲပူတယ်ကိလေသာမကင်းသေးတာပြောတာ ကိလေသာမကင်းသေးတော့မရှိလဲပူတာပဲရှိလဲပူတာပဲဒီနေရာနေလဲပူတာပဲဟိုနေရာပြောင်းနေလဲပူတာပဲအဲ့ဒီလေးခုတည်းရိုက်စင်စားဖို့ရှိရပြင်းနေပြတ်တဲ့နှိမ့်ဆက်တဲ့အဲ့ဒါကဒုက္ခခန္ဓာကိုပြောတာဆင်းရဲတယ်လူဆိုတာမဆုံးနိုင်တဲ့မပြေးနိုင်တဲ့အပြည့်ကြီးပြင်းနေရတယ်ဆိုတဲ့သဘောလဲပြတယ် ဆင်းရဲတယ်ဆိုတဲ့သဘောလဲပြတယ်တခါလာလဲဒါပဲပူတယ်တခါလာလဲဒါပဲပူတယ်ဆိုတာကကိလေသာမကင်းသေးတာလူဆိုတာမဆုံးနိုင်တဲ့အပူကိုဖြတ်သန်းနေရတယ်ဒါလဲပြတယ်ဘဝအခက်အခဲကဒါပဲမဟုတ်လားဗျသူတို့ကိုကြော်သွားရင်လူဘဝဘလောက်နေပြောသွားတယ်လဲဗျသူတို့ကိုကြော်နိုင်တဲ့နေရာလဲဓမ္မဆိုတဲ့အားပဲရှိတယ်လေဒါကြောင့်ဓမ္မအားများများကံတဲ့ပုဂ္ဂိုလ်များက ဒီစင်းရဲနဲ့အပူကိုတွန်းလှန်ဖြိုခွင်းအနိုင်ယူနှမ်းလို့ရင်ဆိုင်ရဲလောက်အောင်ရင်ဆိုင်ရဲလောက်အောင်အားရှိတယ်အားတွေဖြစ်နေတာဖြစ်လို့လောကတဲ့နေတတ်တဲ့နေနိုင်တယ်ဗျနေပြောတယ်ဗျဒါကြောင့်မပြေးနိုင်တဲ့အပြည့်ကြီးပြင်းနေရတဲ့သဘောလဲပြတယ်မဆုံးနိုင်တဲ့အပူဖြတ်သန်းနေရတဲ့သဘောလဲပြတယ်အဲ့ဒီလေးခုရင်ရပ်ပြီးစဉ်းစားကြည့်ပေါ့ပြင်းတယ် ပြီးတော့ပြတ်တယ်ပြီးတော့နှိမ့်ဆက်တယ်အာပူလိုက်တာလောင်လိုက်တာဒါဖြစ်ရင်လူဘဝပါအတိတ်ပဲရှိတဲ့လေကိုဟာကိုပဲမေကိုဟာကိုပဲဖြစ်ပေါ်ဒါဆိုရင်လူဘဝပါတန်ဖို့ရှိလို့လေကိုဟာကိုပဲမေကိုဟာကိုပဲဖြစ်လိုက်ပေါ်ဖြစ်တတ်ပါတယ်ပြတ်တယ်ပြင်းတယ်ပြတ်တယ်နှိမ့်ဆက်တယ်ပူတယ်လောင်တယ်အဲ့ဒါဆိုလူဘဝပါအတိတ်ပဲရှိတဲ့လေ ဘာမှအတိတ်ပဲမရှိဘာမှအတိတ်ပဲမရှိပြင်းတယ်ပြတ်တယ်နှိမ့်ဆက်တယ်ပူတယ်လောင်တယ်အဲ့ဒါဆိုလူဘဝဘာတန်ဖို့ရှိလို့လဲဘာမှတန်ဖို့မရှိဘာမှတန်ဖို့မရှိအဲ့ဒါကြောင့်ငါအပမဒေနသံပါဒေထတခါလာလဲဒါပဲယူပါတခါလာလဲဒါပဲယူပါ ပဲမသွားယူမှာလေဒီခန္ဓာမှာပဲယူပါဒုက္ခထုတ်ဆိုပြီးပြည့်ပြည့်စုံစုံလေးရံမလောက်ပါနဲ့သူ့မှာစွန်အားကောင်းနေတုံမိမြုံနံထားတဲ့ဘာဖြစ်လို့တော့ရတနာသုံးပါးရေခမ်းမြေခမ်းအလွန်ကောင်းတဲ့မြေပေါ်မှာလူပြေခွင့်ရတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာဖြစ်နေလို့ထေရဝါဒသာသနာရှိတဲ့နေရာမှာလူပြေခွင့်ရတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာဖြစ်နေလို့အကောင်းတွေလိုတော့ ထုတ်လို့ဖြစ်တယ်အဲ့ဒီထုတ်လို့အဲ့ဒီထုတ်လို့ရတာတွေယူပါတခါလာလဲဒါပဲယူပါတခါလာလဲဒါပဲယူပါတခါလာလဲဒီခန္ဓာတဲကသီလကိုယူပါတခါလာလဲဒီခန္ဓာတဲကသမာဓိကိုယူပါတခါလာလဲဒီခန္ဓာတဲကဝိပဿနာဆောင်အားကိုယူပါဒါနကြတော့နှစ်ပိုင်းဒီခန္ဓာတဲကယူရမယ်ဒါနကစေတနာဒါနကိုယူရမှ ဝတ္ထုဒါနကျတော့အပြင်ကယူရမှာအပြင်ကဝတ္ထုဒါနတစ်ခုနဲ့လဲဒါနဖြစ်တာမှာမဟုတ်ပဲနဲ့ကုသိယစေရနာဒါနနဲ့ပေါင်းပြီးမှဝတ္ထုဒါနတွေကဒါနဖြစ်တာစေရနာသုံးနာထက်တံပြဋ္ဌာန်းတယ်ဆိုတာစေရနာဒါနကကုသိယပေါ်တော့ရတာဒါလဲယူရမှာပဲ
the Kala lady dana go bear you by the Kala lady the lago bear you by the Kala lady the Madi go bear you by the Kala lady who by the nice song I go bear you by you hear love on the cook canaga, father night Jesu job, yet a night Jesu job, a county yardy, load love yard of ya. Makwe sozoga elo matilo sozoga damyo mia tike yen chalaba bigo di kanadega accountiari ngaya on yupima a good not on jani ah namachabu namachabu mide chinga di de chingata swejuba yada haku abe bo dayon dakala le di kamu diagube yuba dakala le di kamu diagube yuba ပဲထဲသွားနိုင်မလို့ပြင်းနေထဲမှာပဲနိုင်ခန္ဓာပြင်းနေထဲမှာလည်းဒါနာတွေကွန်ပါပြီးတာတိရသမารိဝိပဒနာတွေပါပြီးတာတန်းစီပြီးတော့ကောက်ယူသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်ရဲ့စာဝင်နေရာကုသိုလ်တန်းစီကောက်တဲ့လောက်ပါလားဗျသာသနာနဲ့မတွေ့တဲ့ပုဂ္ဂိုလ်ကဒါကုသိုလ်ဝင်ပေါက်ပိတ်နေတာကိုအပမဒတရားရှိသွားပြုတဲ့ပုဂ္ဂိုလ်များအတွက်ခန္ဓာပြင်းနေလောက်ဟာဒါနာတိရသမารိဝိပဒနာတန်းစ
တရားဆောင်အာဟုဆွဲထုတ်အရင်ပြောတဲ့အတိုင်းပေါ့မန်ကွဲကြီးမြင့်ရာကနေရာကိုမန်ပြားကြီးဟာမြင့်ရာကနေရာလိမ့်ကြတော့တမန်တလင်းအခင်းပေါ်လိမ့်ကြမယ်ဆိုကွဲသွားမှာပေါ့မန်ပြားကြီးအမှန်တန်ကြီးတယ်မန်ပြားကြီးကြီးရာကြီးတယ်မန်ပြားကြီးဟာမြင့်ရာကနေရာလိမ့်ကြတော့ကွဲသွား ပယောပယေပြန်ပြန်ကြည်ကြည်ကွဲသွားလိုက်တာမန်စာရီတခုမှမန်ကွဲတဲ့သုံးလို့မဖြစ်အနာမလူရှိရင်မန်စာတိမှန်ပြီးဒုက္ခရောက်တတ်သေးတယ်အဲ့ဒါမျိုးလိုပဲဒီခန္ဓာအပြက်ကလည်းပဲအပမရလက်ထမပြည့်ရတာမဟုတ်ဘူးဆိုတအားမျက်နှာငယ်တာပဲသိပ်ပြီးကြက်တည်ရင်မဲတာပဲအပမရရဲ့လက်ထမ ပြည့်ရတာမဟုတ်တဲ့ခန္ဓာအပြက်တည်းဟာအမတမ်းမှကြက်တည်းရဲ့မဲ့တယ်ဘာမှအသုံးမဝင်ဘာမှအကုစရာဆောင်အာမပေါ်ရုပ်ပြည့်ဆင်းပြည့်ကြည့်တဲ့အကုန်ပြက်ကုန်တာတောကပရိဒီဝါစတဲ့မှန်စရီတိမှန်ပြီးဒုက္ခကလည်းရောက်တတ်သေးတာအမတန်ကြည့်တဲ့မှန်ပြားကြီးမှန်ပြတ်ဆက်မှန်ပြတ်စိမ်မှန်ပြတ်ကရိယာနဲ့ တိတိချာချာကင်တွဲထိန်သိမ်းဖြတ်တောက်လိုက်တဲ့အခါမဟာကွဲတော့ကွဲတယ်ဒါပေမဲ့မှန်ကွဲတွေဟာလှလပပထဲထဲဝါဝါချက်တည်းရှိရှိအသုံးဝင်တဲ့မှန်ကွဲတွေဖြစ်တယ်မတော်ကမှသုံးလို့ရတယ်မှန်နေအိမ်ထဲမှာသုံးလို့ရတယ်မှန်နေမှန်နေဟာလှလပပမှန်နေဖြစ်တယ်ကွဲတော့ကွဲတယ်အကွဲတွေလှတယ်အပမရလက်တမ်းမှာပြက်ရတဲ့ခန္ဓာအပြက်ကလည်းလှတယ်တဲ့ဗျာပြက်ပေမဲ့ တိလပုံစံနဲ့ထဲထဲဝါဝါလှလပပါလေးတွေဆွမ်းအားတွေကြံနေပြက်ပေမဲ့သမာဓိပုံစံနဲ့ထဲထဲဝါဝါလှလပပါတွေကြံနေခဲ့တယ်ပြက်ပေမဲ့ဝိပဿနာပုံစံနဲ့ထဲထဲဝါဝါလှလပပါတွေကြံနေခဲ့တယ်အပြက်လှတယ်ပြက်ပေမဲ့အပမရလက်ထက်မှာပြက်ရတဲ့ခန္ဓာဟာလှပထဲဝါတဲ့တိလသမာဓိပညာဆွမ်းအားတွေကြံတယ်ဒါကြောင့်အပြက်ထဲကလည်းတတိနဲ့နှက်ရတာပဲဗျ နှိမ့်ဆက်တဲ့ထဲကလည်းအာမင်းကပြလို့နှိမ့်ဆာငါပူမြင်နေဟိဒုက္ခဒါပဲဆိုငါသဘောပေါက်လိုက်တာကွာငါပြင်တဲ့ခန္ဓာငါနောက်မလိုက်ပဲကိုအနတ္တသဘောငါသဘောပေါက်လိုက်တာဟိဆိုပြီးတော့တတိနဲ့ဝရိယစိတ်အတင်းပြီးတော့ဉာဏ်ဖွင့်ပြီးစွာအားယူလိုက်ရတာပဲဗျ တရားဆိုတာကလောကကိုအနိုင်ယူဖို့ပေါ်လာတာပဲတရားအကုန်လုံးချုပ်ကန်ထားတာကဒီအပ္ပမာဒတတိညာပဲတရားဆိုတာကကိုယ်မှာလောကအနိုင်ယူဖို့ဆင်းရဲတွေအပူတွေပဲမရှိဘူးဆိုရင်တရားတန်ဖို့ကြာသွားမှာပေါ့ဆင်းရဲလည်းမရှိအပူလည်းမရှိဘူးဆိုရင် တရားတွေတန်ဖို့ကြာတော့မယ်ဟဲ့တရားငါအိမ်ပေါ်မတက်နဲ့အောင်ငါအိမ်ပေါ်မတက်နဲ့အောင်မအားသေးလို့ဟဲ့ဆင်းရဲတွေအပူတွေရတခုပြီးတခုတခုပြီးတခုလာပြီးဆိုတော့မှဟဲ့တရားငါအိမ်ပေါ်ကမစင်းနဲ့ဟဲ့ဆွေမျိုးတွေမရှိလဲအရေးမကြီးဘူးနင်းမရှိလို့ငါမှအရေးကြီးတယ်ဟဲ့ဟဲ့တရားငါအိမ်ပေါ်ကတော့နင်းမစင်းနေဟဲ့
ဖြစ်ဖို့ပဲဆွေမျိုးတွေဆင်ကျင်ဆင်ပစီကွာမင်းတို့ရှိမှဖြစ်မဲ့ဟဲ့တရားတံဖို့တတ်တာဆင်းရဲတော့အဖို့လို့ဟာတရားကိုတံဖို့တက်စေတယ်ဒါကြောင့်နှိမ့်ဆက်မှုဆိုတာလည်းပဲတရားကိုတောင်းအားပေးတဲ့အရာများသာဖြစ်တယ်တရားစွာအားတတိညာကောင်းတဲ့ပုဂ္ဂိုလ်အတွက်ကုသိုလ်တရားတန်းစီပြီးတော့ကောင်းယူရုံပါပဲမေခင်ယဉ်ကျော်ပေါ်မှာဝေရတာလေ ထဲဝါတယ်မေခင်ယဉ်ကျော်ပေါ်မှာနာပြန်တော်လဲနာရတာထဲဝါတယ်တရားစွာအားကြံတယ်မေခင်ယဉ်ဘုံယဉ်ကျော်ပေါ်မှာတည်တော့လဲစွာအားကြံမှာပါပဲဗျာတော့အတူပဲအပမာဒတတိညာကောင်းတဲ့ပုဂ္ဂိုလ်ဟာအပူထဲကလည်းပဲစွာအားနိုင်နိုင်တာပဲအပူကိုပြိတ်အောင်နိုင်တယ်ထိန်ချုပ်နိုင်တယ်ကန့်နိုင်တယ်ခွာနိုင်တယ်သန့်နိုင်တယ် ဘုဒ္ဓဇင်တရားကုသိုလ်လုံးနေတာအမှန်တော့တိတ်အောင်အဖို့ကောင်းနေတော့ချီးကျူးဖို့တိတ်ကောင်းတာပေါ့ဘာဖြစ်လို့လဲအရှင်သိပ်ပြင်းတဲ့လောဘဒေါသမောဟကိုနှိမ်နေပြီးခါမှယက်တံပြီးခါမှပရိအုတ်ထိန်ချုပ်ပြီးကန့်ပြီးခွာပြီးခါမှမင်းခဏယက်နေအောင်လို့ထိန်ပြီးခါမှကုသိုလ်လမ်းပေါက်ကလေးဖွင့်ပြီးတော့ကောင်းမှုတရားကိုပြုံပြုံကလေးစိတ်ပါဝင်စားစွာလုံနိုင်နေဆိုပုဂ္ဂိုလ်တရားသိချီးကျူးထိ
ကိုယ်တိုင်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 ကိုယ်
me. Nino a ngaro go eda kiri ni doro kuni da kwe doro apotan ni kwa. Nizamba o meya o me minu a balu eda ni kwa. Doro apia le shi ni ya. Chanaro pulung lu eda ba kamya. Ha na shi ole da pene pulung lu eda lu ba. Ho ba re chanaro wa. Luri go di danji eong lu lu. Mabena mau kamya eong lu ma lu mabena mau kamya. Aluan puri alia se mila ma kalau nai pun belai doma cedoga eeda pinai naba jidoma eeda ni luri wakuna naba kamia aluan puri alia se mila ma cedoga kalau nai pun belai eeda pinai naba pulang loi eeda ba letu itu luat bawa bau dah bawa ya Ahudeh pulu ira bala, era mulu be. Ubelu dobelu ye, tiro lokaran ini tuh ni dah. Apa yang leh mampir bala? Tinjeng lagi lah, ichan lagi lah. Balut lautong ichan ni ada le. Pulung lu ira bo. Nasio dua biar benne pulung lu ira lu ba. Hok pade, putu zeme kiri dah masih benne mula. Kili dagale phit pi soin ee si si phit de a ya lo kili da ma si ma mi si ba ne kili da phin pu pu long long ji phit da be a ra go appamada ne khalok kle nei pi do ma sa a pho lai de a kha tila tamari vipadana pongsan ne a ee da pyaung yu lai da pagari mi la yin khalok nei de lo be kili da mi la de a kha ma le appamada khalok go nei lai me so yin Tila temari wibadana ee da di pola de. Dayao, apu si ni go tadi ne kalau ne bidoma. Sang a go potok ta da pilu. Pulang lo be ceno jema ee da ba. Hau de pulo ee ja da ba. Bia. Apu si lo le ee bo da ba. Dayao, daka la le da be yu me, daka la le da be yu ba yu ya me. Dakhalale dabe yuba, dakhalale dabe yuba. Apyen hega dao naipa, apyen hega le dabe naipa. Nese khanyare hega le dabe naipa. Apu shini gula tati ne pari othin chau biro kambi kwa biro ma. Swan agao ni go swe yuba. Ela swen swan aari. Yama bawa anhe, bawa asi anhe di. Yama teja bau ba ya. Dayang pin lai, pia lai, nesa lai, ne pu ai shou tui. Se nye tebi tati pinya miyazwa kain swe miya swe ma. Se iya mau cha chanda mi.
กูขันดาบ่มาญาณนี่เด้ที่จะจี้อ่ะเปลี่ยนไล่เป็ดไล่อ๋อเปลี่ยนแล้วไม่ไปไหนบ่เป็ดได้จ้าเป็ดได้แล้วไม่ไปไหนบ่เปลี่ยนได้ก็ไม่เคยมาดาริผิดนี่โหลเด้เปลี่ยนไล่เป็ดไล่ในเสไล่เนี่ยทุกข์ทุ่งจีผิดนี่โหลในเสตาบ่าเด้ปู่ไอ้ชุบถุยกิเลสตามะกิโลไปปู่ไอ้นี่นี่ล่ะบ่าสิทธิ์ชุบนี่ย่าล่ะญิ่นนี่ย่าล่ะบ่า ปู่ไอ้ชุบถุยสิญญะเทพิตติปัญญาเมสวะไกลซวยมียาซวยมาอัปปมาราก็ပြောတာပါတခါလာလဲဒါပဲယူပါတခါလာလဲဒါပဲယူပါဆိုတဲ့ယူနိုင်စွမ်းရှိတဲ့တတိပညာအပ္ပမာရာတရားပြောတာတတိပညာမြဲစွာไกลซวยมียาซวยมามียาซวยပါအအောင်မဆောင်ပါနဲ့မပြီးနိုင်တဲ့အပြည့်ကြီးပြင်နေရတာအားမလည်းမဟုတ်ဘူး တရားကလည်းအဖို့မလို့တိဖို့လို့ဒီအတိကိုပဲတောင်းတာပါတတိပညာမြဲစွာကိုင်ဆွဲမိယာဆွဲမှလမ်းသွားတော့ဆွဲလမ်းသွားတော့မိရဲ့နေရာကဆွဲဓမင်းစားတော့ဆိုဓမင်းစားရင်မိရဲ့ကဆွဲကလေးထင်းရဲ့ဆိုကလေးထင်းရင်မိရဲ့ကဆွဲဓမင်းဟင်ချက်တဲ့ဆိုချက်ရင်ပြုတ်ရင်မိရဲ့ကဆွဲရောင်းနေဝဲတဲ့ဆိုရောင်းရင်ဝဲရင်မိရဲ့ကဆွဲ အဲ့လိုဆွဲမှလည်းအချင်းကလောင်းမယ်လေဗျာအအောင်သာစောင့်နေလဲလောင်းမှာမဟုတ်တော့ဘူးဗျလူတစ်သက်ကလည်းဘာမှကြတာမဟုတ်ဒီလိုသာသနာကလည်းဘဝတသိန်းတခါကျုံဖို့ကမလွယ်ကဘာတသိန်းတခါကျုံဖို့ကမလွယ်ဒီမောဟမောင်တူကြီးဟာကြီးလုံးလို့ကိုသွားရမယ်လမ်းမှာကိုဟာကိုမဆုံးဖြတ်နိုင်တော့မောင်းနေတာအဲ့ဒါကိုသာသနာအလင်းရောင်လေးရတော့လေးမှာလမ်းကြောင်းလေးတွေ့တော့လေးကိုဘဝကိုခန္ဓာသုံးဓာတ်ဖို့လိုမယ် နောက်ထပ်နိဗ္ဗာန်မရောက်မချင်းခန္ဓာတွေရရင်လည်းညာနဲ့အတုံးချတတ်ဖို့လိုမယ်တတိပညာမြဲစွာကိုင်ဆွဲမိယာဆွဲမှစိတ်အေးရာမုတ်ချချမ်းသာမိချမ်းသာကိုဒုက္ခခန္ဓာထဲကပဲမွေနှောက်ပြီးရှာပါတူဖို့ပြီးယူပါဟုတ်တယ်ကောင်းမှုအလုံးဟာခန္ဓာအတွင်းကပဲလိမ္မာပါဏ်နဲ့ကျွမ်းကျင်စွာအသိဉာဏ်နဲ့ဆွဲထုတ်နိုင်ပြီးယူကြရတာပဲဗျာ တခါလာလဲဒါပါပဲထူးကဲလို့စွမ်းရည်စကားအနေနဲ့တူဝိမဲ့အလိုသဘောအနေနဲ့တူဝိမဲ့ရလာကြတော့မတူတခါတည်းတခါတို့လာမဲ့ပွားလာမဲ့မြားလာမဲ့မြင့်လာမဲ့မလဲရတာတခါလာလဲဒီတမ်းပဲရာယေကပံကတခါလာလဲဘယာယေကပံက မိသားစုတစ်နေ့ကျွေးလဲဒါနာနေ့ကျွေးတစ်နေ့လာလဲဒါနာနေ့ကျွေးပဲသူပဲပေးဒါနာဖြစ်အောင်ပေးစေရနာဒါနာပြောင်းနေတော့ဝတ္ထုဒါနာတွေမျက်နှာငယ်ပါဗျစေရနာဒါနာကိုစီရထုတ်ယူနိုင်မှဝတ္ထုဒါနာနေမျက်ထုဒါနာမျက်နှာပန်းလာပါဗျကံအရှင်အဟုန်နေတဟုန်တို့တက်သွားပါဗျတက်လာတဲ့ကံအရှင်ကလည်းညံသွင်းရမှာဗျညံပါမှာဗျကံကိုထင်းချုပ်စိတ်ခလုတ်ဆိုတဲ့ စေရခလုတ်အသိဉာဏ်နဲ့ထင်းချုံမှာကံကလည်းကိုလိုသလိုဖန်တီးလို့ရမယ်ကံဖြစ်မယ်ဗျကိုသလိုလိုသလိုလမ်းကြောင်းခင်းလို့ဖြစ်တဲ့ကိုလိုတာတောင်းလို့ဖြစ်တဲ့ကံကောင်းဆိုတာပေါ်လာမယ်ဗျတရားတရားဆောင်အားကောင်းနေစိတ်ပါလက်ပါကြိုးစားပြီးတော့ဖော်ထုတ်ယူနေကြပါလေဗျဆောင်အားကောင်းနေရအောင်ယူနေကြပါတယ် ဒါလေးလေးလိုက်ဆိုကြမယ်ပြန်လိုက်ပြက်လိုက်ပြန်လိုက်နှိပ်ဆက်လိုက်နဲ့ပူအိုက်ရှုပ်ထွေးပူအိုက်ရှုပ်ထွေးစိတ်ညစ်သေးပြီစိတ်ညစ်သေးပြီတတိပညာတတိပညာမြဲစွာကိုင်ဆွဲမြဲစွာကိုင်ဆွဲမိယာဆွဲမှမိယာဆွဲမှစိတ်အေးရစိတ်အေးရမောက်ချချမ်းသာမိမောက်ချချမ်းသာမိတခါလာလေတခါလာလေ ဒါပါပဲဒါပါပဲထူးကဲလို့စွမ်းရည်ထူးကဲလို့စွမ်းရည်ပြန်လိုက်ပြက်လိုက်ပြန်လိုက်ပြက်လိုက်နှိပ်ဆက်လိုက်နဲ့နှိပ်ဆက်လိုက်ပြီးအိုက်ရှုပ်ထွေးအိုက်ရှုပ်ထွေးစိတ်ညစ်သေးပြီစိတ်ညစ်သေးပြီတတိပညာတတိပညာမြဲစွာကိုင်ဆွဲမြဲစွာကိုင်ဆွဲမိယာဆွဲမှမိယာဆွဲမှစိတ်အေးရစိတ်အေးရမောက်ချချမ်းသာမိမောက်ချချမ်းသာမိ တခါလာလေဒါပါပဲထူးကဲလို့စွမ်းရည်အဲရောက်လမ်းကြောင်းကမှန်းနေတော့
kalale tabe, to kalale tabe. Tadana suragale, ute checo, piade, lanchango, kende, a sea a single, lanjo pede, aria die, twani dabe. Daya boda tadana, twenty day, twenty day, immediate canadia. Lodalo nyane, son awo, porto, bima, ton chalo yade, kanda. Dokka kanda so da ga tu yan di lo bo bya su po de tu yan di lo bo dokka thau ji dokka thau ma phwa la ga de ga sa u we ne dokka tayauk pya phi phwa la khe lo de ke tu yan di ji ba be bya khanda tu yan di dokka ti sa khanda tu yan di ji ko tat de nyan da ne ti ti cha cha khwe pi lo ji lai do le be ayata te kaung ne ti la son a ri Ayada along gown at the Marison Adi. Ayada along gown at Wibadana, Pinyason Adi. Tokadis, Kana do yendi tega. Queda the law. Bola de, yala de. Eladi yada lobe. Son Adi de, bima. Ashiara ya. Son Adi ya on Unijara. De yenne de a good old lady, son Abe, you are Maria. จันทร์เรียรอฉินซี้ตัวอย่างอกลงปูจกုံน่ะเปียอฉินแล้วเวอฉินตะคู่กုံนั้นปูจตัวยัดติแล้วตะยัดกုံนั้นปูจตัวลาดิแล้วตะละกုံนั้นปูจตัวไอ้ที่อฉินด้วยมาผิดเนี่ยยุคนั้นอายุแล้วปูจตัวไอ้ที่อฉินด้วยมาเปลี่ยนเนี่ยอารมณ์แล้วเวอฉินอตันอตันตะคู่ยောက်ลายอกลงปูจตัวถ้าโซแล้วอ้างเงินเสียจิบ่ အစီအနှစ်ထုတ်လို့ရတာတဲ့တရားဆောင်အားရှိနေလို့ငါပါကြောက်ဖို့လို့သေးလေကွာငါမှာဆွမ်းအားတယ်အပြည့်နဲ့အဲ့လိုမကြောက်ရအောင်အားရှိစေနိုင်တဲ့တရားဆောင်အားကောင်းများကိုအပမတာခေါ်တဲ့တတိညာနဲ့လိုက်လိုက်လဲလဲရအောင်ဖော်ထုတ်ပြီးတော့မှယူကြရမှာဗျာဆွမ်းအားကောင်းနေရအောင်ယူရမှာလွတ်တာဝန်က Ti on lila ti da wo jin lo pang quen do mien pe ya ma ti on lila ba. Loga binya lebe a shi go nai mo ba be. Toto a shi a long wo nai de bo. A shi a long wo nai na ga de ya ben se ya ti nya ba ma a shi a long wo nai na. A la yang de ya ben se ya ti ba ya on lila ja ya de mata ja ya de na yu ja ya de pa shu lila ja ya de. Poema to Chokaro, I see near a thin Naku Pianira Bavaria. I see a nine do I not? Moncha Pulong Biro, Tanama Ponzane, Senior Yabadia, Toji Tani Yabadi, Pia Lugara Tamotavia, Tua Ayan Chandara, Ayan Chandara, Lagasha Biola, Oma Toji Tano, Levi Moncha Biro Nida, Tua Ayan Chandara, I see the Gi Biola. Adiga aboga ni ma asiga auka ni ma. Erama asigo naine asi naino ma chanta jong son agong ni wo poto nalo. Lu chanta sura pila ya da bia. Dayang ari asigo naine adi yabu adwe lila ya bade lila lo ti doa yen letwe tong cha ya bade. Ti aung lila di da wo jin lo bain gwen. To me and Paya ma, goody daddy at the go. Go nazi and lonely jar, lotema, tesanjiba, and when one japia la. Diana daddy, Diana lo at the little dollar at the little go nazi and lonely jar, lotema, tello, and when one japia la. Tajilo, and when one jar a simpy de soma, oh, ma at the tamboshi de, look some piano yaraba. Kuti dhare adhiha ko alokti dhamma thelo be asema piyadevu soyen di adhiha dike tambo shibilu sonande babu. Ti aon le la di da go jen lau paing kwen to mien peya ma. Khanda ngaya nyangang taiwe sawa ne ye chama ye hu song aon piu lu mo ta wang ba. Sawa ni yelo miyelo ba, toto kana ngaya nyangang ta ba, nyangang ta lai ba. Loga, Buddha maya dhara miya dhara dhari, ki dhari abhi tenta bhima miya dhara dhari jiyan nire, kongbisi di abhi tenta bhima miya dhara dhari jiyan nire,
palu ya pale so kaum dua melati lo de kaum dua melati lo mida dua jiji ya ni ya ada mulu be ini mah mida su sudah ga luzi dua jiji pisi dia tempat dia sudah ga konten dua jiji ini mah ya dah dua jiji ya ni ya de ya dia sudah lo ya dah jauh dah mahu suami ya dah tani lale aku siam itu ujian naji ngada tu tu lade daya da ni lade daya da daya lale tani kong dua le bama aku siam itu di time ujian naji tujian da tu tu lade tiba ya daya tu tu lade so agam itu era uai ya deh lo piora palu ya ni lade di dua jitu kong dua malah di luar ya tama diti adinya Asyik dia, kalau bumbung lelai niya, lelai yang ni tuan bido pun biasa. Kau dua melati lo, era yang lo luzi dua jadi, ini maya ni ada. Kongten dua jadi, ini maya ni ada. Kuna buda maya dah ada, maya dah dua jadi. Kau dua labi soye, kau dua ni cipta lagi. Oh luzi dua jadi, maya dah dua asyik jadi. Kau dua nak lepa dua jadi, lo ya ya angkhi dari wadai sang dua dia. Kong besi tenda de kong tenda le kong dua jenis cek selai dua besi dia bulu dia ni ayak teh saung besi dia era mulu be kau yang dega luzi dua jenis kong tenda dua jenis ko tu ke di neba ayak teh saung besi nampu soye naja jen lila jen sura alai ayak ni tuan bi pun besi nade kamataga datamari dia yang kande Pienya sudah kau dua lupa deh, kau dua ni tasen, kau dua ni cecce pelaya. Kau yang dega mian dah dua jadi, Buddha yang dah tersaung bimadu kiri ni bayar, bupi mabya, alagat aku mama baru aku bia, Buddha ni bia doang bia. Tayang kanda ngayan yang kau taywe, sawen ni ye cama ye husung aum piulu muda wamba. Saya kisah gua sambil piano lecui lah, yoko dah macui bahne sekolah dia asali cui bah. Wei kisah malah yok aduat, awak payung ni mabi bahzene se aduat. Se bensan ya kana liba aduat, tekhat tom bahsoria awak kuliah long long cong cong pi bah. Nee kisah malah payu aduat ni ane malau ti bah bu. Se aduat paya ayong dia ayong kudu ayong tadi petang ayong sore long cong de ni ane pi bah. Jamai kisah leh tu tu ber, yuk jamai mian ni jamai yang mabih zon debu, siapa jamai mac jamai ya mabih zon mah, yuk siwa ni mabih debu siapa yang saya dia siwa leh mewah ya mah, siwa ye leh tu tu ber yuk siwa ye lawan ni soya nak, ada siwa ye, ada riba di ni ada bisi naun eko, di ni ada bisi naun la pian tu, pian mazuan ni ada insan siwa ye ga. Kau muda ya, era mada tawan cima, semua orang biasa lah. Karena ngabalong aduai, lupa, yokuwa, yokuji usah mabibeh. Sebenarnya ya karena oleh usah mabibeh cuba piemalu, piemeh turutro. Adanya ni karena ngabalong piemah, dahu bepiora wa. Karena ngaya nyangkung tawe sawe niye cama yehu semua orang biasa lumu tawan ba. Kudo esu kamu tawan ikan cima lubawa mocha icamba. Daya so ama balu ada batu tawan meci ang lawan biya si iya mama hubu biya. Ada yang lu apa mara dia si dua biu biro. Dah apa mereka lanjut meli biya. Niroda udah dua de mereka lanjut me. Ada lanjut dan piang piang i cuza jayong bo biya. Dayang kata, bawanya dan biu abu doa kamu sih di iya pihko. Kata bawanya dan tak halal le tawa behu kamu doa angsa asangwa. Kamu doa buat dulu doa ko. Pandi dapaya asasi kondo binyasi dulu kondo di. Badan dan di medan nalung Allah zom pihsun pihjida. Kamu doa madu cimun do mujali kondari. Tanah itu toyo pobia,
Itu lendakalale daba besure peroma mayunai netia. Janajaya de tamatawana mengolani kamu song amiat dia dijam biya buka telu ninjaye. Kangjo chandamia jiwa dode bizongja bilen chanya mama chanya dada biogo shunjun agusia kamu kovan dia. Dan itu jatuh pola angcu zapi cinc susang atau nan leja leyat kukhandane daya nyalinnya setuaya lo biroma kukhandane maya nene daya sang apu damiago dan itu jaya jatuh pola angcu zapi cinc su potuk atau nan leja leyat apu pola de luloka jite madya sang apian dapat walau di nyanyi ijen zuan nenja bi Senya ka tenlo nyanya nipan chanda wo lwe kuto achen lemyanto ati nyanpien arahat da po bap miyamao piu lwe ya lwe nanya ba si kondari. So down life so ja mebya asempaya tabido miyadi yarana daun dan Kangkang I acogo, yangci miano, aku jaye, naik bancang dago, ye mau, julo dojang legau, bawa kanda, isi watu I, anit darago, tau julo dojang legau. Saranagong tongba ni dhukwa Shippa to Ubao di lago Jendong Sauti bhiwe Dhamma dhabin Senyen jimpa yue Dhamya sompi to Daya alu Pelu jaba gong I Shimpaya Daya yarnago Yong yong ji ji na yu na long dun ja ba gong yi Shem paya daya yarna a Puzo to a pshin Dhamma dana Dhamma buza Luwe wutu Suzuru gulagam Daya yarna a Uzo to apshin Yasi mi Tanje zep Pan Niya tainkin Asashi diro go lagao Sidana dhundan Chanyang laye Shunlan wan miyak swa Mepo naibango Iman yue Ludan Uzo jaba gong yi Shimbaya Pshe pshe se Pshe latan pshe to Yavnan khanda Pshe watu Asuzu di Kanarain kanarain Mayamana Pshe pye Pyaung le Makai miedo jau Anisa, Anisa, Pipia Mase, Mamie Danje, Nesek Kanea the Pien, Sinye Dojang, Doka, Doka, Asu Maya, Anithara Mishi, Alodo Malai, Opsi Chandalo Mapsi. Tupi cendeluda, acang aliozwa, pipie, yang lewe nido, anada anada, ido, kanda esi, ni awunciwe, bawana gulem, nalung duen, pamia bagong I, ikang hujang. Sinye kade Lanyinya pshita Naipan chanda Piyaro miyako
လွယ်ကူသောအကျင့် လျင်မြန်သော အတိဉာဏ်ဖြင့် လွယ်လွယ်ကူကူ မြတ်မောက် ပြုရပါလိုကုန်၏ ယခုဘဝမှာလည်း ဤကောင်းမှုကြောင့် ပေးရန်အန္တရာယ် အပူအမျိုးမျိုးတို့မှ ကင်းလွတ်၍ ကောင်းကျိုးချမ်းသာ အမျိုးမျိုးတို့နှင့် ဤဆုံး ကြီးပွား တိုတက်ရပါလိုကုန်၏ ကြံကြံမမ ချမ်းချမ်းသာသာ ပျော်ပျော်ရွှင်ရွှင် စိတ်ပါလက်ပါ အေးအေးချမ်းချမ်း အကုဇရာဖြစ်သော ဘဝတစ်ခုလုံးတွင် အကြီးအကျယ်ဆုံးဖြစ်သော ဘဝတစ်ခုလုံး၏ အနှစ်ချုပ်ဖြစ်သော ဘဝတစ်ခုလုံး၏ နောက်ပိတ်ဆုံး လက်ကျန်ပစ္စည်းဖြစ်သော ကောင်းမှု ကိုယ်ပိုင်တရားများကို တနေ့တစ်ချက် တို့ဘွားလာအောင် နေ့စဉ်နေ့တိုင်း လောက်ကိုင်းနေကြ တွေ့ကြုံနေကြ လုပ်ငန်းကိစ္စ ပူသမျှ၌ အတိဉာဏ်ဖြင့် ထိုးဖောက်၍ တနေ့တစ်ချက် တို့ဘွားလာအောင် ကျူးစာ အထုတ်နိုင်ရပါလိုကုန်၏ ဤကောင်းမှုကြောင့် စိတ်ချမ်းသာကြောင့် တို့တက်ကြောင့်ဖြစ်သော ပညာရှိ သူတော်ကောင်းတို့နှင့်သာလျှင် နိဗ္ဗာန်မရောက်သမျှ ဘဝတိုင်း တွေ့ကြုံ ပေါင်းသင်း ဆက်ဆံရပါလိုကုန်၏ ဤကောင်းမှုကြောင့် ထူးချွန်သော ထက်မြက်သော နက်နဲသော စံကျေသော ကြီးမားသော ဉာဏ်ပညာအထူးတို့နှင့် ဘဝတိုင်း ပြည့်စုံ၍ ဘဝတန်တရားတလျှောက် တွေ့ကြုံလာတတ်သော ဘဝခန္ဓာ အခက်အခဲ အကျက်အတဲ အရှုပ်အထွေး အမျိုးမျိုးတို့ကို လိမ္မာကျွမ်းကျင်သော အတိဉာဏ်ဖြင့် လွယ်လွယ်ကူကူ ဖြည့်ရှင်းနိုင်ပြီလျှင် အဖို့တန်အောင် အသုံးချ၍ နေထိုင်တတ်သော ပညာရှိ သူတော်ကောင်းသာလျှင် ဘဝတိုင်း ဖြစ်ရပါလိုကုန်၏ ယနေ့ယခု ဝမ်းမြောက်ဝမ်းသာ ကြည်ကြည်လင်လင် အောင်အောင်မြင်မြင် ပြုလုပ်အပ်သော ကုသိုလ်ကောင်းမှု အဆုစုဤ အဖို့ဘာကကို အမိအဖ အဖို့အဖွာ ဆရာသမ နှကောင်းနှမြတ်များနှင့် ရောက်ရှိလာကြသော ပရိသတ်အပေါင်း သူတော်ကောင်းတို့ကို အမှုထား၍ သုံးဆက်တပုံး ကျင်လေကုန်သောတတဝအပေါင်းတို့အားအမြတ်အမြတ်ပေးဝေငှပါကုန်၏ပေးဝေငှပါကုန်၏အမြတ်ရ၍ကိုယ်စိတ်နှပြချမ်းသာကြီးမြတ်ကြပါစေကုန်သတည်း Oh.
Tadu, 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 tadu.